Okay, Maru, ASEAN Lurufura and John Shimbiawangamia. လူရင်းညီလာခံဆိုတာကတော့ပြောမယ်ဆိုလို့ရှိရင်ဒီအာဆီယံဒေသတွင်းဆယ်နိုင်ငံမှာရှိကြတဲ့အရက်ဖက်အဖွဲ့အစည်းတွေကနေပြီးတော့မှပူးပေါင်းပြီးတော့မှစုဆောင်ကြတယ်စုဆောင်ပြီးလို့ရှိရင်ကျွန်တော်တို့ဒီအာဆီယံဒေသဆယ်နိုင်ငံတွင်းရှိတဲ့ပြည်သူလူထုတွေအားလုံးကိုယ်နိုင်ငံအသီးသီးမှာတွေ့ကြုံနေကြရတဲ့စီးပွားရေးလူမှုရေးနိုင်ငံရေးဆိုင်ရာစိန်ခေါ်ချက်တွေအခက်အခဲတွေပြဿနာတွေအဲ့
ASEAN ကောင်းဆောင်တွေလှုပ်တင်တဲ့ကိစ္စတွေပေါ့နော်လှုပ်တင်တဲ့ကိစ္စတွေလူမှုရေးနိုင်ငံရေးဘဝတွေတို့တက်မြင့်မှာဖို့အတွက်ကိုဘယ်လိုမျိုးအာဆီယံကနေပြီးတော့မှစ조사လှုပ်ဆောင်တင်တယ်ဆိုတဲ့ကိစ္စတွေကိုအကြံပြုချက်တွေတင်ပြတဲ့ ညီလာခံဖြစ်ပါတယ်ဒီလိုအာဆီယံလူရုညီလာခံကျင်းပတဲ့အတွက်ပြည်သူလူထုအားရောဘယ်လိုအကျိုးကျေးဇူးတွေရှိနိုင်မလဲတိုင်းပြည်ပေါ်ဒီညီလာခံအကျိုးတက်ရောက်မှုကဘာတွေရှိမလဲဆိုတာလည်းပြောပြပေးပါခင်ဗျာအာဆီယံအတိုက်အဝန်ဆောက်တယ်ဆိုတဲ့ဟာဆယ်နိုင်ငံရဲ့အစိုးရကြီးပဲပူးပေါင်းဆောင်ရွက်ပြီးတော့မှလှုပ်လို့ရတဲ့ကိစ္စမဟုတ်ဘူးပြည်သူတွေကနေသိပြီးတော့မှပြည်သူတွေကနေပူးပေါင်း
ပြောင်းလဲလေးရှိပါတယ်။ Democracy go Ape Biroma, a Yapelu Pueside, Lulala Yatimugo, Ape, Ancient Nanga Soyari, Ga Okatapia de Chema Solution, Gunaga ASEAN Luruni Laganha, a Yapel Pueside, Dayo Mubono, the Dayo de Uya, Bumiara, Tamaru Doya, Tainto Chene, a Soyari, Anashi and Soyalum, you sane, a Soyari, a La Alma Solution, or Elonanga Nimaro, Dayo de Duria, Imadama Nera, Tamaru Doya, ASEAN Luruni Lagan Trevona, Pirin Piba, Acuni, Majulu, Jarek. အဲ့ဒါဘာကြောင့်လဲဆိုတော့လဲရှင်းပြပေးပါဦးအာဆီယံလူရုဖိုရမ်2020မှာလုပ်သွားတဲ့အစည်းအဝေးကနေပြီးတော့မှာအူဆောင်ကော်မတီကောကျန်တဲ့ပါဝင်တက်ရောက်သူတွေကောဆုံးဖြတ်ခဲ့တာဗာလဲဆိုလို့ရှိရင်အာဆီယံလူရုဖိုရမ်ကျင်းပလို့ရှိရင်လိုအပ်တဲ့အကူအညီအထောက်အပံ့ကိုပုဂ္ဂလိကစည်းဝါရှင်နေစီကနေပြီးတော့မှာအကူအညီအထောက်အပံ့မယူဘူးဆိုပြီးတော့မှာကျမတို့အိမ်မှာဆုံးဖြတ်ခဲ့ကြတယ်အဓိ
ပေါ့အထူးသဖြင့်ကျမတို့ကဒီနေရာမှာလူအခွင့်အရေးကိစ္စတွေကိုအများကြီးအကျယ်တဝင့်နဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာအခွင့်အရေးကိစ္စတွေကိုအကျယ်တဝင့်နဲ့ဆွေးနွေးတဲ့နေရာဖြစ်ပါတယ်ဆိုတော့လူမှုဖွံ့ဖြိုးရေးတွေလူမှုအတွက်လူမှုရဲ့ဒီလူအခွင့်အရေးဆိုင်ရာတွေတဘာဝပတ်ဝန်းကျင်ဆိုင်ရာတွေဒါမျိုးတွေကိုဆွေးနွေးတဲ့နေရာမှာအထူးသဖြင့်တော့စီးပွားရှင်တွေရဲ့ငွေကြေးအကူအညီတွေနဲ့ပတ်သက်ရတဲ့အဥ္စာပေါ်မှာတစုံတရာနှောင့်ကြိုးတွေသို့မဟုတ်လို့ရှိရင်သူနာကလူအခွင့်အရေးချိုးဖောက်မှုနဲ့ဆက်ဆက်နေတဲ့စီးပွားလုပ်ငန်းရှင်တွေကနေပြီးတော့မှအကူအညီမျိုးတွေကိုတော့ယူရာဟာကျမတို့ရဲ့ရက်တီချက်တွေမူတွေနဲ့လုံးဝမကိုက်ညီဘူးဆိုတဲ့အပေါ်မှာကျမတို့မှာဆန္ဒတွေဓာတ်တွေရှိကြပါတယ်ခရိုနီစီးပွားရှင်ကြီးတွေရဲ့လက်တွေပါနေတယ်ဆိုတဲ့ဟာကိုလူတွေကသိနေတဲ့အခါကျတော့သူတို့နဲ့ငင်းငင်းရှင်းရှင်းနေတာကပို့ပြီးတော့မှလူအခွင့်အရေးကိစ္စတွေကိုဆွေးနွေးတဲ့အခါမှာဘာမှထိန်ချန်နေစရာပို့မလိုဘဲနဲ့ပုံမှန်လည်းဆွေးနွေးခွင့်ရမယ်ဟာမျိုးပဲဖြစ်ချင်ကြတယ်နောက်တစ်ခုကကျမတို့မိတ်ဆွေအာဆီယံတငယ်ချင်းတွေကပြောပါတယ်ဒီကျမအထူးသဖြင့်ねကျမတို့နိုင်ငံကိုပို့စိတ်ပူတယ်တဲ့အဲ့ဒါကြောင့်မလို့စီးပွားရေးနဲ့ပတ်သက်တဲ့သူတွေစီကငွေကြေးပဲဖြစ်ဖြစ်တခြားအလူငွေအလူပစ္စည်းပဲဖြစ်ဖြစ်မယူပါဘူးမယူချင်ပါဘူးပေါ့ဘာလို့လဲဆိုရင်အဲ့ဒါဟာသူတို့ရဲ့ဂုံတိတ်ခါတွေမကဘူးတဲ့ကျမတို့မြန်မာနိုင်ငံကဒီအရက်ဖက်အဖွဲ့အစည်းတွေရဲ့ဂုံတိတ်ခါနဲ့လဲဆိုင်ပါတယ်တဲ့ဒါကြောင့်မလို့သူတို့အနေနဲ့ကဒီဟာကိုတော့တိတိလင်းလင်းပဲကျမတို့နဲ့ဆွေးနွေးပြီးတော့မှအခုလိုမျိုးလာစီယံလူလူညီလာခံမှာခုနကပုဂ္ဂလိကလုပ်ငန်းရှင်တွေကအကူအညီအထောက်အပံ့အလူတန်းတွေကိုတော့မယူဘူးဆိုပြီးတော့မှဆုံးဖြတ်ပြစ်တာပါမြန်မာနိုင်ငံကနေပြီးတော့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုထမ်းဆောင်ရတော့မယ်ဒီလိုအာဆီယံဥက္ကဋ္ဌတာဝန်ကိုထမ်းဆောင်တဲ့အတွက်တိုင်းပြည်ပေါ်ဘယ်လိုမျိုးအကျိုးကျေးဇူးတွေရှိနိုင်မလဲ။အမအနေနဲ့ခံမှန်းမိလားခင်ဗျ။နေတူကပြည်သူတွေကြုံတွေ့နေရတဲ့ဘဝအခက်အခဲတွေဖြေရှင်းဖို့အတွက်လက်တွေ့ဖြေရှင်းရမယ့်ပြောင်ပြွင်ပြောင်းလဲမှုတွေလောက်ရမှာတွေအများကြီးရှိနေသေးတယ်။2014မှာဥက္ကဋ္ဌလောက်လိုက်ရလို့အခြေခံပြည်သူလူထုအတွက်ဘလောက်အကျိုးစီးပွားရနိုင်လဲဆိုတဲ့ပုံမှာကျွန်မတို့ဘာမှအရင်ကြီးထင်မြင်ချက်မပေးချင်ဘူးဒီအပေါ်မှာလေ။ကိုအင်ရှင်နိုင်ငံဖြစ်ပြီးဥက္ကဋ္ဌဖြစ်ပြီးအစိုးရကလည်းအစိုးရကဏ္ဍကနေတာဝန်ကျေဖို့စ조사မှာဖြစ်တယ်လို့ကျွန်မတို့ဒီအရက်ဖက်အဖွဲ့အစည်းတွေအနေနဲ့ကလည်းကိုပြည်သူအကျိုးအတွက်ပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲတွေစိန်ခေါ်ချက်တွေကိုတဲ့အာဆီယံ၉နိုင်ငံကအရက်ဖက်အဖွဲ့အစည်းမိတ်ဆွေတွေနဲ့ပူးပေါင်းပြီးတော့မှအာဆီယံခေါင်းဆောင်တွေတည်အောင်တင်ပြဖို့အတွက်ကိုတာဝန်ကြီးဖို့ဟာကျမတို့တာဝန်ပါပဲဟုတ်ကဲ့ဒေါက်ခင်ဦးမခင်ဗျာ RFA ကနေကျေးဇူးတင်ပါတယ်ခင်ဗျာကျမလည်းကျေးဇူးတင်ပါတယ်ရှင်